မင်္ဂလာပါဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်မျှဝေပြီးတော့မယ်နေလာလင်းကတော့ Facebook နဲ့ Messenger မှာကျွန်တော်တို့ line တက်နေတာကိုတခြားသူတွေမသိအောင်မြင်းစိအပိတ်အဖွင့်လုပ်တဲ့နေလာလင်းကိုပြန်လည်မျှဝေပြီးတော့မှာပဲဖြစ်ပါတယ်မသိသေးတဲ့မိတ်ဆွေများအနေနဲ့ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဗီဒီယိုကိုစာကြည့်လိုက်ရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ Facebook application မှာတွားပြီးတော့ပိတ်တဲ့နေလာလင်းကိုအရင်ဆုံးကြည့်လိုက်ရအောင်ကျွန်တော်တို့ရဲ့ Facebook application တဲ့ကိုဝင်သွားလိုက်ပါ။ဟို menu လေးတဲ့ကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါ။ပြီးတော့တော့ကျွန်တော်တို့အောက်ဘက်ကိုတစ်ချက်ဆင်းသွားလိုက်ပါ။ setting and privacy နေရာလေးကိုတစ်ချက်နှိပ်ပြီးတော့ထောက်ပေးလိုက်ပါ။ setting လေးတဲ့ကိုတစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက်ပါ။ဒီနေရာမှာအောက်ဘက်ကိုတစ်ချက်ဆင်းသွားလိုက်ပါ။အောက်နားလေးက active startup နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ Okay ဒီနေရာမှာအခုလို off လုပ်ပြီးတော့ပိတ်ထားမယ်ဆိုရင်ကျွန်တော်တို့ရဲ့ Facebook application ထဲမှာကျွန်တော်တို့ဝင်ပြီးတော့အတုံးပြုတ်နေတာကိုတခြားတငယ်ချင်းတွေကကျွန်တော်တို့ရဲ့ Facebook account profile လေးကိုဝင်ကြည့်တဲ့အခါမှာမျိုးစိမ်းပြနေတာကိုသူတို့တွေ့ရမှာမဟုတ်တော့ပါဘူးကျွန်တော်တို့ line ပေါ်တည့်နေတာကိုလည်းသူတို့တွေ့ရတော့မှာမဟုတ်တော့ပါဘူးဒီနေရာမှာကျွန်တော်တို့အခုလို off မလုပ်ပေနဲ့ဒီနေရာမှာကျွန်တော်တို့ခွင့်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ line ပေါ်တည့်နေတာကိုတခြားတငယ်ချင်းတွေကကျွန်တော်တို့ရဲ့ profile ထဲဝင်ကြည့်ရင်မျိုးစိမ်းပြနေမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့မျိုးစိမ်းပိတ်ချင်နေဆိုရင်ဒီနေရာမှာအခုလို off လုပ်ပြီးတော့ပိတ်ထားလိုက်ပါကျွန်တော်တို့ line တည့်နေတာကိုတငယ်ချင်းတွေကိုပြချင်နေဆိုလို့ရှိရင်တော့ဒီနေရာမှာခွင့်ထားပေးလိုက်ပါဒါဆိုလို့ရှိရင်တော့အဆင်ပြေသွားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်အခု Messenger ထဲမှာမိစိအဖွင့်အပိတ်လုပ်တဲ့နေလမ်းလေးကိုပြန်ပြီးတော့တွက်ကြည့်ရအောင်။ Messenger ထဲကိုဝင်သွားလိုက်မယ်။ Menu မိကြောင်၃ကြောင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါ။ Setting icon လေးတွေကိုတစ်ချက်နှိပ်ပါ။ဒီအောင်နာလေးက active startup ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါ Okay ဒီ messenger ထဲမှာလည်းပဲကျွန်တော်တို့ဒီနေရာမှာအခုလို off လုပ်ပြီးတော့ပိတ်ထားတယ်ဆိုလို့ရှိရင်ပိတ်သူကမှကျွန်တော်တို့ messenger အသုံးပြုနေတာကိုမြင်ရတော့မှာမဟုတ်တော့ပါဘူးကျွန်တော်တို့ဒီနေရာမှာအခုလို့မပိတ်ပေနဲ့ဒီနေရာမှာခွင့်ထားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ messenger ကိုဝင်ပြီးတော့အသုံးပြုနေတာတခြားသူတွေဒီမှာဖြစ်ပါတယ်မျိုးစိမ်းပြနေမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကြည့်ချင်အဖြစ်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ Facebook application နဲ့ Messenger ထဲမှာကိုယ် line ပေါ်တက်နေတာကိုတခြားသူတွေမတိအောင်ညီစိပိတ်တဲ့ညီဖွင့်တဲ့ညီကိုတဘောပေါက်သွားလောက်ပြီးလို့ညောင်းလင်းပါတယ်ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share comment များနဲ့တခြားမသိသေးတဲ့သူတွေအတွက်ပါ share လုပ်ပေးခြင်းအဖြစ်ကူညီပေးသွားနိုင်ပါတယ်ကျေးဇူးတင်ပါတယ်နောက်ထပ် video မှာကြံပြီးတော့ဆုံချရအောင်အားလုံးပဲမင်္ဂလာပါ